နေ့မှာကြာရောက်တဲ့ကိုသက်တီချိန်မြောက်မျိုးသားအောင်မွေးနေ့ထိုင်မှစုပေါင်းဆုံးကတ်လူပဲခန္ဓာကိုရန်ကုန်မြို့ကြီးမြင့်နိုင်မြို့နယ်ကရွှေညဝါကျောင်းတိုင်းမှာကျင်းပပြုလုပ်နေတာဖြစ်ပါတယ်။လုံရောက်လာတဲ့နေရာမူလား။ကျင်းသားဟောင်းတွေဥဆောင်ပြုလုပ်တဲ့ဒီခန္ဓာကိုမနက်၈နာရီခွဲမှာစတင်ခဲ့ပြီးအစီအစဉ်၁၀ရက်နဲ့ကျင်းပပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဒီခန္ဓာမှာနိုင်ငံရေးကျင်းသားများလွတ်မြောက်ရေးနဲ့ပြည်တွင်းစစ်ငြိမ်းချမ်းရေးဖော်ဆောင်ပေးဖို့ဆန္ဒပြုလက်မှတ်ရေးထိုးပွဲကိုပါပြုလုပ်သွားခဲ့တာပါ။တောင်းဝတ်တဲ့အထက်မှာဖြူရအောင်လုပ်လာတဲ့အထက်မှာတောင်းဆိုခဲ့တဲ့ပေါ်ထုတ်လာတဲ့အထက်မှာတာလာတော်ချာတော်များခြေရာလူပါနေတဲ့ဆိုတော့ကျွန်တော်နားလည်ဖို့ပါပဲ။လာလို့ပဲအဲကျွန်တော်တို့ဒီအလားဒီဒီဘောက်ကိုရောက်လာတဲ့နိုင်ငံသားတွေအလားရဲ့ဒီကျွန်တော်တို့အားလုံးပဲထောက်ပံ့ပေးနေတာအလားကူညီပေးနေတာတာနာထောက်ထားနေတာဆရာတော်တာနာတော်များအခမ်းအနားမှာရွှေညဝါဆရာတော်ဥပညာတေဟာကငြိမ်းချမ်းရေးနဲ့ညီညွတ်ရေးတရားဟောကြားခဲ့ပြီးအစီအစဉ်ရနိုင်ငံတော်သမ္မတထံနိုင်ငံရေးကျင်းသားတွေနဲ့ပြည်သူတွေရဲ့တောက်ဆူလာတွေကိုဖတ်ကြားခဲ့ကြပါတယ်။တာဝတိပြည်ဒေသကြောင်းကြွားတဲ့ကတော့ရောက်ပြီးတော့တခါတည်းရှီကိုခုချတောင်းပန်ပြီးညီညွတ်ချင်းကိုပြခဲ့တဲ့အတွက်အာရုံတော်တံပန်တွေဖြစ်သွားတယ်။ဝိဝါဒံတရားတော်တဲ့တော့အဝိဝါဒင်းစခေမတော့ညီညွတ်ချင်းဒီချမ်းသာတယ်ဘယ်တော့ဒီချမ်းသာတယ်လဲနိုင်ငံဒီချမ်းသာတယ်။စီစဉ်ကနေနိုင်ငံတော်သဘောထံသို့ကျင်းသားဟောင်းများနဲ့ပြည်သူများတောင်းဆိုတော်များကိုမလေးပေါ်မှာဖတ်ကြားခြင်းဒီကနေ့ကျင်းပတဲ့62နှစ်ပြည့်မျိုးသားအောင်ပွဲနေ့အခမ်းအနားကို NLD ဗဟိုလုံးမှုဆောင်အဖွဲ့ဝင်တွေဝါရဲနိုင်ငံရေးသမားကြီးတွေနိုင်ငံရေးကျင်းသားဟောင်းတွေလက်ကရောက်လာတဲ့ NLD အဖွဲ့ဝင်တွေပါဝင်လူကြီး1000ကျော်လောက်တက်ရောက်လာခဲ့ပါတယ်တစ်ဆက်ထဲမှာပဲ62ကျင်းမြောက်မျိုးသားအောင်ပွဲနေ့အခမ်းအနားနဲ့နိုင်ငံရေးကျင်းသားများလွတ်မြောက်ရေးပြည်တွင်းစစ်ရက်စဲရေးလက်မှတ်ရေးထိုးတောင်းဆိုပွဲတွေကိုမန္တလေးတိုင်း၊စကိုင်းတိုင်း၊ကချင်ပြည်နယ်၊မကွေးတိုင်းနဲ့ပဲခူးတိုင်းတို့မှာလည်းကျင်းပပြုလုပ်ခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာ။